မအားလာကုเนาะနေပြီးတော့ဆိုပြီးတော့သုံးမလားပေါ့စဉ်းစားသူကတော့မအားလာကအဆိုးရမုတ်တဲ့အခါကျတော့နေပြီးတော့အဆိုးရလို့လည်းသုံးလို့မရအဲ့တော့ဒါပေမဲ့သူ့နေရာကကွက်ကွက်လေးဂျင်နာကလည်းနေပြီးတော့တဝိုက်ပဲဂျင်တော့တယ်နေပြီးတော့တော့မအားကုဟာကကျွန်တော်တို့ UG တွေက PDF တွေကဝင်းနှွားနေပြီးနော်ဆိုတော့အဲ့တော့တတ်တတ်ညာနဲ့နာမည်လေးပေးလိုက်တာပေါ့နော် နေပြ or or ီးတော့အဆိုးမပြေမှအားလာပါဘောနေပြီးတော့အဆိုးမပြေအောင်အဲ့တော့မြန်မာပြည်လုံအောင်တော့ပြောမနေနဲ့ဗျာနော်နော်မြန်မာပြည်လုံအောင်တော့ပြောမနေနဲ့ဆောကျွန်တော်တို့ကနေစရာမှုတွေရတယ်တရက်ကုံသွားတိုင်းတရက်ကုံသွားတိုင်းမနဲ့မူလင်းလာတိုင်းကျွန်တော်တို့နေစင်အောင်နေတယ်အောင်နေပြီးအောင်ပွဲနဲ့ပြီးလာပြီးဆိုတာကိုတတိယပါကျွန်တော်တို့ကြည့်သွားပဲအောင်ပွဲကိုအရောက်လှမ်းဖို့ရာအားလုံးပါဝင်ဖို့လိုတယ် ဒီလိုအားလုံးပါဝင်ပို့လို့အတွက်ကျွန်တော်ပြည်သူအရောက်ချင်းစီတိုင်းကလည်းနိုင်ရတာဝန်ကိုကျွန်တော်တို့ထမ်းဆောင်ကြမယ်အနေ့ဆုံးတော့ကလစ်တော့လုတ်ပါနော်ကလစ်တော့လုတ်ပြီပါကလစ်ကမ်ပိန်းတွေကအကူရပါတယ်နော်ဒါကกูလည်းအရင်ညအများကြီးမဆိုင်ရဘူးကလစ်လေးတော့လုတ်ပြီပါဆိုင်ရဆိုင်ရဆိုင်ရအဖွဲ့ကြီးအတ္တိတိကနော်အခုကလစ်ကမ်ပိန်းတွေလုတ်တော့ကျွန်တော်အများကြီးတွေ့ပါတယ်အဲ့တော့ဘယ်အဖွဲ့ရယ်လို့မပြောလို့ ကိ <chat> o, ု ddot ကြရော်ရာကျွန်တော်ဒီလိုပဲပြောပါမယ်ဘယ်ဘက်ပဲလှုပ်ပါဆိုလို့ရှိရင်ဒါဟိုမျက်ဟိုဟာပေါ့ဟိုဟာဖြစ်သလိုလူရွေးသလိုဖြစ်နေအောင်မယ်เนาะဒီဒေါ်လာအရေးကြီးမှာကျွန်တော်တို့ကလူရွေးလို့မရအောင်လေဒေါ်လာအရေးမှာလက်တွေးတာလှုပ်လှုပ်နေရဲဆိုကျွန်တော်တို့ကအကုန်လုံးကိုတပြေးညီပေါ့ဗျာเนาะသသားတည်းပဲကျွန်တော်တို့ကထောက်ခံရမှာပဲအဲ့တော့ကို ddot ကြတဲ့နေရပေါ့ဗျာ ddot ကြတယ်လို့ပေါ့เนาะအဲ့တော့ကိုအာပန်ရာအာပန်ရာပေါ့ဗျာเนาะကလစ်တော့လောက်ကြာ ကလစ်လောက်ချင်းသည်တော်လိုက်ကြီးမှာပါဝင်ဆင်ရနိုင်ခြင်းဖြစ်ပါသည်နော်ဆိုတော့အရေးတော်ပုံတက်သားတာဝန်ကိုထမ်းဆောင်နိုင်ခြင်းဖြစ်ပါသည်ထို့ကြောင့်ကလစ်လောက်ချင်းသည်မြမပီကြီးအကျိုးဖြစ်ထွန်းဖို့အများကြီးအထောက်အကူဖြစ်ပါသည်ထို့ကြောင့်အကောလုံးကလစ်လောက်ကြပါအနေအဆုံတော့ကလစ်လောက်ပါအဲဒီတဲ့ပုံပြီးတော့ဆိုလို့ရှိရင်တော့ဗျာခောက်ဘူးလို့ပေါ့နော်ဒါမှမဟုတ်လို့ရှိရင်လေ นิยายทับบุลบไปบ่มีเปลี่ยนแฟ้วนี่ดายแยกทับบุลบไปบ่อย่าเนาะเอ๊ะอะห่าတော့လုတ်ပေးပါเนาะအဲ့ဒါတော့လုတ်ပေးပါဒါကတော့ကျွန်တော်အနေနဲ့တင်ပြတောင်းဆိုခြင်းလားเนาะဆိုတော့ခုနကကျွန်တော် comment တစ်ခုတွေ့လိုက်ပါတယ်ကြက်ပြေးကြက်ပြေးရောက်မလာတယ်မိုက်တယ်เนาะเนาะဆိုတော့ကျွန်တော်တို့ကနိုင်နေတယ်ဗျเนาะနေ့စဉ်လည်းနိုင်နေတယ်ဆိုတော့ဒီနေ့ကတော့စန်တီဆိုတော့ ဆိုတော့အချိန်လေးယူပြီးစကားပြောလို့ရပါတော့เนาะကြားရက်တွေကြာတော့ကျွန်တော်အပြင်ကနေထွက်ပြီးစကားပြောတဲ့အခါကျတော့ကျွန်တော်တခိုင်ကျလို့ဆိုရင်စကားပြောရတာကတခါကျရင်သိပ်ပြီးတော့အစမပြေးတဲ့နေရာလေးရှိတယ်တခါကျအပြင်မှာမိုးရွာနေမှုဆိုတယ်မိုးရွာနေတီးသောင်းပြီးလိုက်တတ်အောင်မဖြစ်ဘူးဆိုတော့ဒီနေ့အင်းကဆိုတော့ easy ဟောဗျရင်းရင်းလေးတောက်ပြီးပြောလို့ရတယ်။အဲ့တော့အချိန်ရတဲ့သူတွေ ကျွန်တော်တို့အပြာလဲဆွေးနွေးတဲ့ပုံစံမျိုးနဲ့ comment ရေးပါ။ဒါကျွန်တော်တဖြောက်တည်းပြောရဲမောလဲမောတယ်။နော်အဲ့တော့ဒီသူတွေကဝမ်းပြောတဲ့ခါကျတော့ကျွန်တော်တို့ idea ကြီးလဲရတယ်။အထူးအထူးအထူးအသစ်တွေလဲရတယ်။တဝင်းမှုနဲ့တားတွေလဲရောကုန်ပြား။နော်ဆက် comment လေးဆက်ရေးပါ။အဲ့တော့ဦးနှောက်လက်တ်ပါရန်ကုန်အစိုးရဆိုပြီးဖြစ်ခဲ့လေ။ မလာကကျွန်တော်တို့တတ်တတ်ညာညာလေးနဲ့စဉ်းစားเสียအကြောင်းကဒါဇက်ကလေးမှမရှိဘူးမလာကအာနာလုထားတဲ့เนาะအကြဖတ်သမားเนาะအကြဖတ်သမားဖြစ်တဲ့အတွက်ကျွန်တော်တို့ကဒါဇက်ကလေးမှကျွန်တော်တို့ကညာကြရအောင်မရှိဘူးအဲ့တော့စဉ်းစားเสียကြီးလိုက်တော့ခါကျတော့ဒီကအဆူမရမှာမဟုတ်ပဲဒါပဲနေပြီးတော့လဲအဆူမပြေအောင်မြန်မာဒူဂီရောလဲအဆူမပြေအောင်အဲ့တော့เนาะနေပြီးတော့အဆူမပြေမအလာပေါ့ဗျာဒီနေ့အကြောင်းညာအဲ့ဒါဆိုတော့ဒီမိုင်းတွေက အမြဲတမ်းဒပလေလေးရှိတယ်ဒါပြင်ကိုကျွန်တော်ထူးထူးဆန်းဆန်းတွေ့မိတာကဒီနိုင်ငံရေလောကမှာစီးမျောနေတဲ့ပုံပုံကြီးပေါ့နော်စီးမျောနေဆိုတော့တကယ်ကိုလက်တွေ့လှုပ်ဆောင်နေပုံပုံကြီးတခါကြာလုမိတဲ့အမားတွေကလဲတူတက်တာတွေကျွန်တော်တွေ့ရတယ်အဲ့ဒါကဘာကြောင့်ဖြစ်သလဲဆိုတော့မဘာကြောင့်ဖြစ်သလဲဆိုတဲ့အခါကြာတော့ ปုံซันกว่าจะဝင်ตั้วလို့ပဲပြောမှာပဲကိုကရင်ဆိုင်နေရကြီးန်ตูပေါ့เนาะကြီးန်ตูပေါ့အဲ့ဒီကြီးန်ตูကอีวอคပေါ့ကြောက်လဲနေတလားမစိစမ်းမိမစိစမ်းမိတော့တစ်ခါကြဒီလိုပဲဖြစ်တတ်ပါတယ်เนาะ ချက်တတ်ပါတယ်ဘာလို့လဲဆိုတော့ကိုကဒီမှာတောက်လျှောက်ပါနေတဲ့ခါကြတော့ကိုဥုံတော်ချက်မှာစွဲနေတဲ့အတွင်းမြင်မိုင်းဆက်ကเนาะမိုင်းဆက်ကဘလို့ဖြတ်တယ်လေဆိုတော့အဲ့ဒီကိုရဲ့ရက်ကြပေါ်မှာပဲစွဲမြဲပြီးတော့စဉ်းစားပြီးတော့အခြေအနေတွေပြောင်းလဲနေတာကတော့တစ်ခါကြမေ့နေတတ်တယ်ဒါမျိုးတွေဖြတ်တတ်တယ်ကျွန်တော်တွေ့ရတယ်ဆိုတော့အနည်းဆက်ဆုံးကျွန်တော်ပြောရမယ်ဆိုရင်မအားလာသည်เนาะသူကောင်းကောင်းလိလာထားခဲ့တယ်ဒီအာနာလူဘောသူကောင်းကောင်းလိလာထားခဲ့တယ်เนาะ กังกังจี้โกเล่นละทากะต๊อดโตเล่นละมาต๊อดโตเล่นละเนาะบ่าวสอตรุขี้ย่สัสๆมาโอบาบูบัวนักเฒ่าหลาวอุสมาจับุเนาะเนาะตรุละกะมากานักงานกากวยตะกะตูลุเนาะสุสีตะกะตูลุซอด่าดิ่ฉิดากูตรุตัดทะยากองนี่อ่ะบ่เว่หลุเลยซอด๊าวชอกกะอมิดองซาสุจีโอบะลุเพลย์หลุมล่ะแล NLD ကိုဘလို့ play တော့မလားဒါပဲစဉ်းစားစဉ်းစားပြီးတော့ဒီပုံပါပဲတို့ရောက်မြင်ထားတာကဟို short ွက်တာလို့လည်းပြောလို့ရတာပေါ့နော်ဆိုတော့ डायना လณะကညက်ဖွဲတွေကိုဒီပုံစံတစ်ချက်ကိုတို့ရောက်ပို့ပြီးတော့ဟိုကမဖြစ်ဘူးဗျာဒီချက်ပို့ပြီးတော့ရှေ့ရောက်လာနေเสียอ่ะအကြောင်းမရှိဘူးလို့တို့တို့ထင်တယ်တခါညီငယ်အေးဆွေညူပွဲเนี่ยတော့အ chain ဆွဲထားလို့ရမယ် divide and rule လို့ခေါ်တဲ့တွေးခွဲခြင်းเนี่ยတို့အ chain ဆွဲထားလို့ရမယ်လို့ သူတို့ကဒီလိုထင်ခဲ့ကြတယ်ထင်ခဲ့ကြတဲ့အခါကျတော့နော် NLD နဲ့ဒေါ်အောင်ဆန်းစုကြည်ကိုကြာတော့သူကနိုင်ငံရေးအရဘလို့ play ဘလဲပေါ့ဗျာစဉ်းစားခဲ့ကြတယ်။အဲ့ဒီပေါ်တွေမှာပဲကြိပ်ပြီးတော့နော်သူတို့ရဲ့လေလာမှုတွေကအဲ့ဒီပေါ်မှာပဲသူကစွဲမြဲပြီးလုခဲ့ကြတယ်။လုခဲ့ကြတော့၂၀၂၁မှာလေမဟာလာဂျူတိုပြဆင်ခြင်းသည်နော်ဒေါ်အောင်ဆန်းစုကြည်ကိုခမ်းမဲထောင်ချမယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကို ᱟᱡ ᱱᱚᱨᱩ ᱯᱷᱟᱢᱮ ᱴᱷᱚᱝ ᱪᱟᱢᱮ ᱯᱷᱤ ᱞᱮᱢᱮ ᱵᱚ ᱵᱭᱟ ᱱᱚ ᱱᱚ အဲ့လိုမျိုးဒီလုတ်မယ်ဆိုပြီးတော့သူတို့ပလန်ချတယ်အဲ့လိုပလန်ချတဲ့အတိုင်းလေသူတို့တကယ်လုပ်ခဲ့ကြတယ်နော်အဲ့လိုမျိုးဒေါ်လာအေးမှမပါတဲ့ခရိုနီကြီးကိုသတိပေးပေးပါဟုတ်ပါပြီ एमआई ਨੇ एमआई ਨੇ ဦးစောမြန်မာစစ်တပ်က online စာအခြေနေဟုတ်ပြီနော် អមម៉ាលីទៀតទៅពីបាទជន្တော်អើលលុយយកពីយកពីលុយវិញជន្တော်ទៅដាក់អៀបហើយស៊ុននោះលុយយកបងបាទเนาะទៅទេទ rend ទីចារတော့អស់ឈីសារទីយីវិញเนาะស្រို့គុណចောင်းយ៉ាងជន្တော်សက်យកមើលបងបាទเนาะខ្នាតនេះខ្នាតនេះខ្នាតเนาะស្រို့អើលលុយទូរបស់សិរសាដែរខាចារတော့អមេរិកអង្ការសុជីវទៅថែថាឡៃបាទ အဲ့なりဆိုတာကလေရွေးရတဲ့ကုစလေအများစုသည်ပါတီမျက်နှာပဲကြည့်ပါဆိုပြီးတော့စကားနဲ့ရွေးထားခဲ့ကြတာအဲ့တော့ဒီဟာလေးရဲ့အတိတ်နဲ့ကိုတို့တော့သိတယ်အဲ့အဲတဲမှာမှာကြည့်ရသည်ပါမယ်နော်ဟိုအဒီရပါမယ်တို့လူတွေပါမယ်ဆိုတော့တို့တော့အပိုင်တွတ်တာဆိုတော့အဓိကတော့မြန်မာလူထုเนี่ย generation စီတွေကိုတို့တော့ short တွတ်လိုက်တာပေါ့ဗျာနော်တို့တော့ short တွတ်လိုက်တာတို့တော့ကြားကြနေရတာတို့တော့တောက်လျှောက်တို့ရဲ့ယန်သူကဘာလို့လဲဆိုတော့ကျွန်တော်တို့ပြည်သူတွေเนี่ย တော်ဆန်းစုကြည် ਨੇ အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုအဲ့တော့သူတို့ကကိုရီကိုကျွန်တော်ဒီရန်သူတွေတည်ဒေါ်ဆန်းစုကြည်ကိုထောင်ထဲထည့်ထားလိုက်မြင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုချိန်မုံးပလိုက်မြင်အလွန်ဆုံးခါလာတလားပေါ့သူတို့ကတကယ်တွတ်မှာ88အရေးခင်းပုံစံမျိုးပေါ့နော်သူတို့ကတွတ်ပြီးတော့88မှာဒါဟောဘ်အနာသိမ့်ပြီးနောက်ပိုင်းမှာညင်ကြတော့လို့ဆိုတော့ဒီလိုပုံစံမျိုးစဉ်းစားပြီးတော့သူတို့က အခုလောက်တယ်ပေါ့အဲ့တော့ကျွန်တော်ခုနကပြောစင်တယ်အပိုင်းကအဲ့ဒါပဲဆိုတော့ယန္တူတွေကနော်တော့ယန္တူတွေကနော်ကိုယ်တွေကိုသူတို့ကတောက်ချောက်ဒီလိုပဲမြင်လာဆိုတော့သူတို့ကမာဖြစ်သွားလဲဆိုတော့ပုံစံကွက်တွေဝင်သွားတယ်အဲ့တော့ပုံစံကွက်တွေဝင်သွားတဲ့အခါကျတော့မာဖြစ်တယ်လဲဆိုတော့ဖြစ်နိုင်ကြီးကြီးအဲ့ဒါတွေကိုမစင်စသာမိတော့ဒါကယန္တူကဘယ်လိုဖြစ်လဲဆိုတော့ over confidence ဖြစ်တဲ့ယန္တူတွေက เฉพาะตัวเนี notable, va, eli, u, maple, ่ยเปลี <opus> ่ยนแบบกูป <CGI> ่ะพวกตัว like. อ so ่ะอถินเถิดอ่ะตัวอถินเถิดบาเป็ดละเลยสรเราปิดูฤดูตัวอ่ะอถินเถิดอ่ะบ่หุเต๋เลยอัตโหลรองจะช่องมาไม่ရှိฤดูฤดูเนาะเหย็บจี้ก่อไปอธิคันะอ่ะสรตัวอ่ะอถินเถิดอ่ะอถินเถิดแห่คาจ่ออถินเถิดจริงดิดาตลอดเลี้กูตัวตื้อเนี่ยหมายืนหมู่เนาะปิดูฤดูอุทุทะเพอถินเถิดอ่ะเนาะตัวโตกว่าปุญจังกว่าเทือวนตวาพี่รอไอ้หมู่บองปอมาเว้ยตัวโตกะยัดดีพี่รอซึนซาได้อะคาแม้ ဒီနေ့လူဦးတော်လေးဖြစ်တဲ့ခါကြတော့ကြည့်ကြည့်လိုက်မလာတော့ခွက်ခွက်လာရှုံးနေဆိုအဲ့ဒါပဲเนาะအဲ့ဒါပဲအဲ့တော့ကျွန်တော်တို့ကအမြဲတမ်းပဲပေါ့ဒီနိုင်ငံကြီးရည်စည်းຈောင်းပုံမှာကျွန်တော်တို့ live ပါနေတဲ့ပုံစံဒီအကုန်လုံးอ่ะတခါလေကြောက်လို့ရှိရင်ကိုယ့်ပါကိုယ်လေး break ອອກပြီးတော့ပြန်စစတာအဲ့ Post လောက်ရတယ်ပေါ့ဗျာเนาะပြန်စစတာလေဒီအချိန်နေလည်း까요 ဒီပြန်ညှိနှိုင်းထားလဲကိုက်ရလာလက်ရှိဈေးကွက်မှာဖြစ်နေတာဘာတူလဲကိုယ့်ရန်သူကဘာတူလဲကျွန်တော်တို့ကပြန်စဉ်းစားရတယ်เนาะဒါကလုပ်ငန်းဆိုလို့ရှိရင်လဲစီးပွားရေးလုပ်ငန်းนี่ဆိုလို့ရှိရင်လဲအဲ့လိုပါပဲလုပ်ငန်းရှင်တွေเนาะကိုယ့်ရဲ့မာကတ်ကဘယ်လိုဖြစ်သလဲကိုယ့်ကစတမာကဘယ်လိုဖြစ်သလဲကိုယ့်ရောင်းအားကဘယ်လိုရှိသလဲလူတွေပြန်စဉ်းစားရတယ်ချိန်ယူရပါတယ်เนาะအဲ့လိုမျိုးရှိတယ်ဆိုတော့ရန်သူမအားလာကအဲ့မှာအမှားကြီးမလားတို့တို့ကဒီလိုမျိုးပုံစံွက်နဲ့တို့ကစဉ်းစားခဲ့ကြတာဟုတ် တကယ်လို့မြန်နော်တို့ကကျွန်တော်တို့ဘီတူနဲ့ generation C ນี้ညာနော်2027ดิຖ້າກວ່າ2027မဟုတ်ဘူး2020မဟုတ်ဘူးဆ <laughs> ိုລະညာတို့ຊင်းຊາແກມມິတို့ better prepare ບໍຍານໍລົກແກຈະມາບໍດີແດ່ຈູပြီးລະປູပြီးລະປင်ສင်ແກຈະມາບໍໂຕတော့တို့ດີນໍမປင်ສင်ແກຈະမປင်ສင်ແກຈະນໍတို့မປင်ສင်ແກຈະ ช็อตตรวจนะตัวรวยยันตัวเปาะเราတို့ปิดตัวတွေကိုช็อตตรวจนะช็อตตรวจတဲ့ခါကျွန်တော်မပြင်းစင်မပြင်းစင်နိုင်တော့သူတို့တကယ်တကယ်ကျတော့กูเรียกว้ายပြီးတော့လဲตีလဲตีရောသူတို့လည်းအသက်ညလာတာပဲပြုတ်ပြုတ်ပြုံးပြတ်ပြီးတော့ပြေးပဲဗောညာเนาะအဲ့လိုပဲဖြစ်ကြတာဗောเนาะအာရာတစ်ခုဗောเนาะနောက်တစ်ခုကကျွန်တော်ဘက်ကပြန်ကြည့်မယ်ဆိုရင်လဲเนาะအစင်လာတဲ့လုတ်လာတဲ့နိုင်ငံရေးသမိုင်းကြီးတွေကဘယ်လိုစဉ်းစားမလဲဆိုတော့သူတို့က แค่สะสักกูဖြတ်သန်းလာခဲ့ပြီးတော့ဖြစ်နိုင်မှုမျိုးစုံဒုက္ခစียမ်းบ้างซုံสอไอ้ประโยคนี้กูဖြတ်သန်းလာခဲ့ย่ะတော့ตัวเรากับตัวผู้ไอ้ตุ่ยจုံเนะရှင်บี้ดอกบ่ะย่ะเนาะซึนซ่าแมะอะเนาะซึนซ่าได้ข่าจ่อတော့บ่รู้ผิดทะแลยซะรอผิดไหนบ่ะมละสุบิ๊อซึนซ่าได้ขาหมู่ดิ๊น่อกะจ่อတော့ตรุ๊ขิตรุ๊ออข่ากะซึนซ่าเกะเดะปုံแซ่หมูเนะซึนซ่าได้ขาหมู่ดิ๊เลยฉี่ไหนเนะเนาะอะเนาะ2010ลောက်อธิกะจ่อเนาะ 2030ခေတ်ကကြတော့ဘာဖြစ်တလဲဆိုတော့ generation z ဆိုတာကမပေါ်သေးဘူးဆိုလို့ဒီ nabla ရရှိတော့ generation z ရတော့ကိစ္စဆက်ဆက်တော့ရှိတယ်ပေါ့ဗျာเนาะဒါပေမဲ့ယနေ့ကျွန်တော်တို့2027မှာပေါ်လာတဲ့ generation z တွေလောက်မထွက်လာသေးပေါ့နိုင်ငံရေးအနေအထားလာအဲ့လိုအထိ demand မဖြစ်ဘူးပေါ့เนาะဆိုတော့ဒီတွင်းမှာအဲ့လိုမျိုး generation z တွေကရှိတယ်လဲအချိန်နေအရရမပေါ်လာသေးတဲ့အချိန်မှာเนาะ အမတ်တွဲဆုံဆွေးနွေးမှုအမျိုးသားပြည်လိုင်တက်မြက်ရေးလို့ဆိုတာ1988နောက်ပိုင်းမှာကျွန်တော်တို့နိုင်ငံများစွာဖြတ်တန်းလာခဲ့ပြီးတဲ့အခါမှာအနေထားတရားကြောင်အဲ့လမ်းကြောင်းကအဲ့လိုမျိုးဖြစ်ခဲ့ကြတယ်ချက်ခဲ့ကြတယ်เนาะတို့တော့2021ဖေဖော်ဝါရီလတရားနေ့နောက်ပိုင်းမှာကဲကဲရည်စည်းကြောင်ကပြောင်းသွားပြီတမိုင်းကတမျိုးပြောင်းသွားပြီဘလို့ပြတ်သွားတော့လဲဆိုတော့ကျွန်တော်တို့ဒီတွဲဆုံဆွေးနွေးမှုမရပါစွာကိုလုံးဝကိုအပြတ်သက်ကင်ဆယ်လိုက်ကြပြီ အဲ့တော့ရတူကိုအပြုတ်နှံဖို့ပဲရှိတယ်ဆိုတော့ရည်ရည်ချက်ကိုအကုန်လုံးကပြပြတ်သွားတာဖြတ်သွားပြီ။နော်။ဆိုတော့အခြေအနေကအငြင်းပြန်ပြောင်းလဲနေတဲ့ပုံမှာကျွန်တော်တို့မူဝါဒရေးရဖြစ်ဖြစ်နိုင်ငံရေးဦးဆောင်မှုပဲဖြစ်ဖြစ်အကုန်လုံးကကျွန်တော်တို့ကလိုက်ပါပြောင်းလဲနိုင်မှုလို့ရတယ်။ဘာလို့ဆိုတော့အခြေအနေကမတူတော့ဘူး။၂၀30လုံးကအချိုးနဲ့၂၀31ကအချိုးကဘယ်လိုမှမတူနိုင်တော့ဘူး။၂၀31မှာကျွန်တော်တို့က PDF ရှိလာပြီ၊ UG ရေရှိလာပြီ၊ LDT ရေရှိလာပြီ။တိုင်းအင်ဒါလက်နက်ကိုင်တပ်ဖွဲ့တွေနဲ့ပူးပေါင်းပြီးတော့ချိတ်ဆက်မိသွားပြီ။ပူးပေါင်းပြီးတော့ကျွန်တော်တို့ ငင်းကြည်ရောက်တော့သူဥစားပေါ့စီလုံးညညရွေးတွေတဘောဒအမြင်ဖလဲတာဒီပူပြီးတော့လုံငါနိုင်သွားပြီဆိုတော့အပြောင်းလဲမှုတွေရှိတယ်เนาะဆိုတော့ဒါတွေကကျွန်တော်တို့တောင်းတပြောင်းလဲမှုတွေပေါ့ဒါတွေကိုလည်းကျွန်တော်တို့ကမြင်အောင်ကြိနိုင်ဖို့လိုရတယ်အဲ့တော့ဒီဖြစ်ပေါ်နေတဲ့လက်တွေ့အနေအထားတွေပေါ်မူတည်ပြီးတော့ကျွန်တော်တို့ကလက်တွေ့เนาะမျိုးပြင်းတဲ့ပြင်လဲရတဲ့ policy တွေလှုပ်ဆောင်မှုတွေကိုလှုပ်ကြရအောင်